He just passed the grade 5 in formal education. He earns his living by selling grilled fishes. But he has set up an own library providing free rent of books. He is no other than Gozozo. The childhood is the very important stage for someone to achieve in life. Some children were brought up with everything necessary, but some unprivileged children even miss the opportunity of formal education. ตะคาล่ะတော့ဘုန်းကြီးစာအုပ်အဲ့လိုပေါ့နော်သူကနာပါတော့ဘုန်းကြီးကဒီစာအုပ်ဆင်ရစာအုပ်ဒီမှာမကင်နဲ့ပေါ့နော်အဲ့ဒါမျိုးပေါ့နော်အဲပြောလိုက်ချင်မှာသူကစာကြည့်တိုင်းစာအုပ်ဝါနာပါတဲ့အချိန်မှာဆိုတော့သူကစာအုပ်ဘုန်းကြီးသိကေဝေးကင်တာလေကင်ပြီးတော့စာအုပ်ကိုပဲအဲ့မှာတော့ရိုက်ခံလာအဲ့ဒီချိန်ပဲမမရကျွန်တော်လည်းသိတယ်လေဘုန်းကြီးကိုပြောတယ်ဘုန်းကြီးလက်မခံဘူးလေအဲ
ကျွန်တော်ကတော့ရန်ကုန်2006ခုနှစ်တော့ကစတက်တယ်ပေါ့လေတက်ပြီးသွားလို့ရှိရင်စောက်ကလေးတုံးနဲ့ရွာနေတက်လာတယ်ပေါ့အိမ်ကိုလည်းပေါ့နော်ဒီလိုထန်းသားအိမ်မိုးမေလုံးလေးအိမ်မျိုးအဲ့လိုမျိုးစောက်ပေးခြင်းနဲ့ရှိမှန်းချက်ရှိတယ်လေဒီယာဆိုင်လေးတစ်ဆိုင်မှာလုပ်တယ်ပေါ့ဒီယာဆိုင်မှာလုပ်ပြီးတော့ပကံစေးရတာပေါ့နော်ကျန်းတက်ရတဲ့ဘဝကနေစခဲ့တာပေါ့နော်ဒါပေမဲ့ရန်ကုန်စတက်တဲ့အချိန်မှာပတ်စံကလေး 9,000 နဲ့စတက်ခဲ့တာပေါ့အကျော်ဆရာရဲ့အင်ကြီးတွေအကျော်ပညာကိုတက်ချင်လို့တော့အကျော်ဆရာရဲ့အင်ကြီးတွေကိုစော်ဖွက်ရတယ်ချင်းတော်ထောင်ပေးရတယ်အဲ့လိုမျိုးပေါ့လေချင်းတော်ထောင်ပေးရတယ်ပြီးသွားလို့ရှိလို့ရှိရင်ကျွန်တော်တက်ချင်တဲ့ပညာကိုဒီနေ့ခင်းမင်းကျော်ကြာတဲ့ကျော်တက်လို့ရှိရင်နောက်နေ့ခင်းမင်းပေါင်းသိန်းကျော်တက်အောင်ကျွန်တော်ကြိုးစားရတယ်ပေါ့လေမနေ့ကငါနဲ့ဒီနေ့ငါတက်အောင်ကြိုးစားရတယ်ပေါ့လေနာကင်မုံတိုင်းကြီးတိုက်ပြီးတဲ့အချိန်မှာကျွန်တော်ကအဲ့လိုမျိုးငါးကင်ပညာကိုစပြီးတော့လဲတန်းမှာစရောင်းနေပေါ့
ာခင်တိုင်းထွက်မယ်ဆိုရင်တွန်းလဲလေးလေးစီးဝဲတယ်ပေါ့နော်တွန်းလဲတော်မှလေဒါရပွင့်တဲ့တွန်းလဲဝယ်နိုင်တယ်လေအဲ့လိုဝယ်နိုင်ပြီးတော့တင်မောချင်းလိုင်ကမ်းမှာအခန်းရအောင်ခန်းရတော့အင်ရှင်ကနေပြီးတော့ငါးလစာချုံရမယ်တဲ့နှစ်လောက်တက်တောင်းခွဲနေတယ်ကျွန်တော်မှာနှစ်လစာပဲပါတယ်ပေါ့နော်ကျွန်တော်မချုံနိုင်ဘူးပေါ့လေအဲနှစ်လစာပဲပြီးရပေါ့နော်အင်ရှင်နေစိတ်ချမ်းတော့ကျွန်တော်မနှမိုးလဲနိုင်တယ်သူတို့အိမ်ကရေတွေလေဟိုရေသွင်းကြီးတွေကနေပြီးတော့ခတ်ခတ်ပေးရတာလေအဲ့လိုလုပ်တယ်ပြီးသွားလို့ရှိရင်ဒီ9ခင်ကိုစပိတ်မရှိဘူးပေါ့เนาะအဲ့တော့50ခင်လေ50ခင်ဆိုတော့ကားမစီးနိုင်ဘူး50ကိုကားမစီးနိုင်တော့ကျောပုတ်လိုက်အဲ့ထဲမှာအချင်းဘူးတွေထက်တဘိုးတစ်ချောင်းနဲ့လေဆီက9ခင်တို့နောက်ကအချင်းတို့အစာတို့ကိုထမ်းပြီးတော့လဲတန်းမှာတွားတယ်လဲတန်းမှာတွားလို့ရှိရင်လေဒီနေ့6နိုင်ဖွင့်လို့ရှိရင်နောက်နေ့9နိုင်ဖွင့်နိုင်အောင်စူးစမ်းမယ်ပေါ့เนาะဒီနေ့9កောင်កုံလို့ရှိရင်နောက်နေ့10កောင်កုံစူးစမ်းမယ်ပေါ့เนาะဒီလိုအဲ့ချိန်မှာဆောင်းတွင်းကြီးဖြစ်တယ်လေဆောင်းတွင်းကြီးဖြစ်တော့ကြတော့ကျွန်တော်အရန်ချမ်းတယ်ကျွန်တော်မှဆောင်းတထဲမှမရှိဘူးစာအုပ်ကလေးတွေခေါင်းငုံပြီးတော့အိပ်ရတာပေါ့နော ခဲတွေများနေလေကျွန်တော်ပြောရတော့အောင်မြင်မှုတွေများနေလေလို့ပဲမှတ်ယူရပါတော့เนาะအခက်ခဲများစွာကြော်ဖြတ်ရတော့ကြောင့်အတွေ့အကြုံတွေလည်းအများကြီးရတယ်လေအတွေ့အကြုံတွေလည်းအများကြီးရတယ်ရတဲ့အတွေ့အကြုံကိုကိုကဟိုအကောင်းဆုံးတော့အုံချတာပေါ့မေတ္တာရှင်ဆွေပြီးသားရဲ့မေတ္တာနဲ့စီးပွားရှာခြင်းဆိုတဲ့စာအုပ်ကလေးကိုဖတ်တယ်လေဖတ်ပြီးရောအဲအကြောင်းမလို့ကျွန်တော်ငါးကင်တကောင်ဝယ်လို့ရှိရင်သူများဆိုင်နေလည်းမတူဘူးပေါ့เนาะရှုံးမီတီတီနဲ့ကြိုက်လာအောင်တပူး900ဖို့လက်ဆောင်ပေးရလေသူတားကြီးအမြတ်မရှိဝင်နဲ့ပူရောင်းအောင်ဆိုပြီးကျွန်တော်အလိုလေးလုပ်တယ်ဒါပေမဲ့တဖြည်းတဖြည်းနဲ့ငါးခင်ကဒါရောင်းကောင်းလာတယ်ပေါ့လေဒီလိုလေးပေါ့ဈေးနိုင်တူတော့ဆိုရင်လေငါးတွားယူရပေါ့လေငါးယူရငါးကိုအလက်ဆက်ဆုံးငါးတွေကိုယူရပေါ့လေပြပြီးသွားလို့ရှိရင်ပြန်လာလို့ရှိလို့ရှိရင်မနေ့9နိုင်တူတော့ကျင်ငါးတွေချစ်တယ်ပြည့်ရယ်ပေါ့လေပြီးသွားလို့ရှိရင်အချုံငန်းဆက်တယ်လေအချုံငန်းဆက်တယ်ဒီညနေ4နိုင်တော့ကျင်အကိုလေးကတွားနေတာလေငါးတွေကိုကင်တယ်ပေါ့လေကျွန်တော်တို့မှကြိုးကင်ထားရတာလေထွက်လာ7နိုင်ကျော်မှထွက်ရတာလေကျွန်တော်တို့ရောင်းချင်ရ10နိုင်လောက်ပဲရှိတယ်လေအဲကြောင့်မို့အရင်တော့ဆိုရင်ငါးကင်200ကျော်ကုန်နေပေါ့နော်အခုဆိုရင်80 80ပဲကုန်တော့တယ်ပေါ့နော်အဲ့လိုကင်ရတယ်ကျွန်တော်တို့ကပတ်သက်မပေးနိုင်ဘူးလေကျွန်တော်တို့အစ်စိတ်လမ်းမှာပါပါလေဟိုပတ်သက်ပေးနိုင်တဲ့လူပဲစီပင်တရားကြီးကဖွင့်ခွင့်ပေးထားတာလေဒီစားတော့ဆန်နေထွက်ပြီးတော့ငါးခင်ရောင်းတဲ့အချိန်မှာကျွန်တော်စားအုပ်တရားအများကြီးပါလာတယ်လေအများကြီးပါလာတော့ကြတော့ကျွန်တော်ကတင်မောချင်းရုံကန်လေးထဲမှာနေပြီးတော့ပေါ့နော်ဒီစားအုပ်တရားတော့တက်တာထဲမှာတော့ခတ်မတင်းကျင်မှုပေါ့လေဘလို့လူငယ်တွေကိုဘလို့ဒီပညာပေးရမလဲပေါ့လေစာအုပ်တွေကိုပေါ့เนาะအဲ့ဒီအချိန်ကစပြီးတော့ကျွန်တော်ရွေးတရားပုံစံမျိုးလေးပေါ့လေစာအုပ်တွေနဲ့နိုင်ငံထဲမှာရှိတဲ့လူတွေဘေးပတ်ဝန်းကျင်တွေကိုစာအုပ်လိုက်လိုက်ပို့ရယ်ပေါ့เนาะကျွန်တော်မှာစာအုပ်တွေရှိတယ်ကောင်းတယ်ပေါ့လေဒီစာအုပ်တွေကိုဖတ်ပါပေါ့เนาะဒီလိုနဲ့ကျွန်တော်စာကြည့်တိုက်ကိုကောင်းအောင်ကနေပြီးတော့အခန်းထဲကနေစာကြည့်တိုက်ဖွင့်ခဲ့တာပေါ့Well, I think it is a very brave movement for a youth because to establish a library is not easy in this time because when you want to open the library, you need to have resources and finance. Right now, he is selling fishes to support his library and he also a vendor, which is a very brave movement for a youth. I think it's really, really a good job.အစတနေ့ကို2500-3000လောက်ကိုအမြဲတမ်းဖယ်ဖယ်ထားတယ်လေဖယ်ဖယ်ထားပြီးတော့အားလုံးပေါင်းလိုက်လို့ရှိရင်9000ကျော်ရတယ်လေအဲ့ဒီက9000ကျော်ကိုကျွန်တော်စာအုပ်ထဲမှာ
ပုံမှန်တလောက်ကိုစုရယ်ပေါ့နော်စားတဲ့အချိန်မစားဘူးစားဖို့လည်းမှစုထားတယ်ပေါ့နော်အဲ့လိုဒီလိုသပင်ညံ့တောင်မှကျွန်တော်ဒုံးတိညံ့တာနှစ်ခါညံ့မှကြောက်လို့လေအဲ့လိုမျိုးကျွန်တော်စားဖို့တန်ဖိုးထားတယ်ပေါ့လေဒီကျွန်တော်စာကြည့်လိုက်ကတော့အရေးအတွက်ပေါ့နော်စာကြည့်လိုက်နှစ်ခုပေါင်းတော့2000ကျော်တယ်ပေါ့လေ2000ကျော်ရှိတယ်ကျွန်တော်စာကြည့်လိုက်ကိုရန်ကုန်မြို့ကလူမှန်တယ်မြောက်အကုန်ငားတယ်ပေါ့လေပကိုးတို့ထောက်ကြံ့လို့ဆာလာတယ်ဒီတာမွေတို့ဒီမြင်းနီကုန်းကစားအကုန်လုံးပေါ့လေကျွန်တော်စီမှာအကုန်လွတ်လပ်စွာငှားရိုင်းနိုင်တယ်ပေါ့သူနဲ့စတွေ့တဲ့အချိန်ကျန်ခဲ့5-6နှစ်လောက်ကမှသူနဲ့စပြီးတော့တွေ့တယ်သူကဗဟိုလမ်းမှန်နေတယ်အဲရနေတော့သူစပင်းလေးနဲ့ပဲကျွန်တော်စီရောက်လာရောက်လာပြီးတော့သူစောင်းလေးလလဝဲဝဲဝဲရန်လေသူကကိုပိုင်စာကြီးတိုက်လေသူကပွင့်ကျင်လေတဲ့အကိုကျွန်တော်အကူညီပါတဲ့အကူညီလာတောင်းတဲ့အတွက်ကျွန်တော်ကနေပြီးတော့သူ့ကိုငါကူညီမယ်မင်းလောက်အားလဲအားပေးတယ်ဆိုပြီးတော့အဲ့ရနေစပြီးတော့သူ့ကိုကျွန်တော်လှုပ်ပေးတာအခုချိန်ထိပါမန္တလေးစာကြည့်တိုက်ကလည်းကျွန်တော်ကငားကင်ကိုလည်းမန္တလေးငားကင်ပေါ့လေစာကြည့်တိုက်ကိုလည်းမန္တလေးစာကြည့်တိုက်ကိုပြည့်ရပေါ့နော်မန္တလေးစာကြည့်တိုက်ကိုစဖွင့်ပုံပုံကတော့ဒီလိုပေါ့လူငယ်တွေစာမဖတ်ထက်မဖတ်ကြတော့ဘူးပေါ့နော်ဒါကိုကျွန်တော်ကလက်မခံပေါ့နော်စာဖတ်ကြပါတယ်လူငယ်တွေကလေဒါပေမဲ့စာအုပ်တွေမရှိလို့စာမဖတ်တာလေဝမ်းသာပါတယ်ဝမ်းသာတယ်ဆိုတော့ဒီလမ်းပစ်စည်းတဲ့တယောက်ကနေပြီးတော့အခုလိုလုံနိုင်တော့ကျွန်တော်အားလဲအားပေးပါတယ်ကောင်းလေခမဲ့ငားတယ်ပေါ့နော်အိမ်ရင်းလိုက်ကူပြီးရပေါ့နော်ပုံးဆက်တယ်ပေါ့နော်ကျွန်တော်ကတမိုင်းလမ်းကြီးကနေပြီးတော့အမာဒီပူယွန်းလာကြည့်အောင်ခမဲ့ဝန်ဆောင်မှုပို့ပြီးရပူရဲ့အချိန်ကအိမ်တကားတော့ကတ်နေရတယ်တော့မှထိုင်ဆောင်ပါအဲ့လိုမျိုးလေးကျွန်တော်ကတော့လူငယ်တိုင်းရဲ့လက်ထဲမှာလေစီကလက်တူနဲ့လေဂိမ်းတွေစော့နေမဲ့ဒါစာအုပ်ကလေးလိုမြင်နေရရင်အရန်စိတ်ချမ်းသာတယ်လေဒီလူငယ်တယောက်ကစာအုပ်ကင်နေလို့ရှိရင်ကျွန်တော်ကတွားပြီးတော့လက်ဆွဲနှုတ်ဆက်တာလေဝမ်းတာလို့မလို့လေအဲ့လိုမျိုးပေါ့လေလူငယ်တွေစာဖတ်စီခြင်းနဲ့ပေါ့နော်ကျွန်တော်နဲ့စာရင်အများကြီးတာပါတယ်ကျွန်တော်ဆိုရင်ပွဲရပြီးတာပေါ့နော်ဝဲရပြီတော့ကျွန်တော်ဒီလိုမျိုးစာကြည့်လိုက်ဒီဖွင့်မယ်လူများကို underwriter တွေလုပ်မယ်လူများကောင်းအောင်ကောင်းကြောင်းတွေလုပ်မယ်လူများဟိုစာပေပူတာတွေရမယ်အရာတွေကိုဖြည့်ဆည်းပေးခြင်းနဲ့ဆိုရယ်ဆန္ဒကျွန်တော်တကယ်မရှိခဲ့ပါဘူးကောင်းပါတယ်သူရဲ့ရည်ရွယ်ချက်ဒီကောင်းတဲ့အတွက်ညီကို real လည်းအမြဲတမ်းသူ့ကိုထောက်ပံ့မှုတွေပေးနေမှာပါကျွန်တော်အရက်တမိုင်းဆိုရင်လည်းသူတို့စာအုပ်တော့ဖတ်လို့ရှိရင်နှုတ်ဖတ်လို့ရှိရင်ကျွန်တော်အရက်ဖို့ပေးရပေါ့နော်ကျွန်တော်ကတော့အရင်တော့ကတော့လန်ဒီရဲ့ပေါ့လန်ဒီတယောက်လို့ပြောရမှာဂီတကိုယူသွတဲ့လူတယောက်ဆိုတော့လူပေါင်းစုံကလည်းအပေါင်းအသင်းကလည်းများတဲ့အခါကျတော့ပလက်ဖောင်းတွေပလက်ဖောင်းမှာဒီအဲ့လိုမျိုးအရက်တွေပါလဲတောက်ပြတာပေါ့တကယ်ချင်းတွေပါလဲနည်းနည်းစိုးတာပေါ့အဲ့ဘွားမျိုးကလာခဲ့တာပါနောက်ပိုင်းကျတော့အရက်တမားတွေကအဆက်မယူတော့ဘူးလေသူတို့ပလင်းကင်တဲ့လက်တွေကစောင်းတွေကင်နိုင်နေပေါ့လေအသိပညာတွေရှိတယ်ပေါ့လေသူတို့အရက်ကြီးကိုတော့မှရဲ့ဟိုမဖြတ်နိုင်တော့မှရဲ့စာဖတ်တဲ့အရက်တမားနဲ့စာမဖတ်တဲ့အရက်တမားကျတော့အများကြီးကွာခြားသွားတယ်လေစာပေအရက်တမားအသိပညာတွေရှိတယ်ကျုပ်ရဲ့လေဥစ္စာကိုတာဝန်ယူမှုရှိတယ်ပေါ့နော်ကလေးလေးဆိုရင်လည်းနွေရာဒီကျောင်းပေးရဆိုရင်ဆွဲဆောင်မှုရှိရလေ။ထားဇေကုံလေးတွေထားပေးရပေါ့နော်။ဒီကာတွန်းလေးတွေတမီတို့တားလို့ဖတ်ပေါ့နော်။ကာတွန်းလေးတွေဖတ်လို့ရှိရင်အဆက်ကလေးတွေလည်းပေးရမုံဘူးလေးစိတ်ချမ်းသာအောင်ပေါ့လေ။သူတို့ဆွဲဆောင်တယ်လေ။နောက်ပိုင်းကြလို့ရှိရင်ကလေးတွေကတော့မှပြန်ပြန်ဝဲဝဲကြည့်တဲ့ဥစ္စာမျိုးဖြစ်သွားစေတနာပေါ့လေ။
လမ်းထဲကိုကိုယ်ဆိုရောက်လာတဲ့အချိန်မှာကျွန်တော်ဂီတာတွေကိုတွေးလိုက်တာပေါ့နော်ဂီတာနှလုံးသုံးလုံးလောက်ချိန်ထားတဲ့အခါကျတော့ငါအတီးကြည့်နေတာပေါ့ငါအတီးကြည့်နေတဲ့အခါကျတော့ကိုယ်ဆိုဆိုနဲ့စကားပြောတာကိုယ်ဆိုဆိုကျွန်တော်ဂီတာလေးပေးသေးပါလားပေါ့နော်ဂီတာကျွန်တော်တရှိနေပါရေးခြင်းလို့ပြောကြည့်တော့သူကပေးမသိဘူးတဲ့နောက်ပိုင်းကျတော့မမေဂီတာလေးရင်းနေဆိုလို့ရှိရင်တော့ဒီမှာရှိတဲ့စာအုပ်တွေကိုဖတ်ပေါ့နော်စာအုပ်ငားနိုင်တယ်လောက်ငားနောက်ငားတွေဖြစ်ပြီး35တွေဖြစ်ပြီးဖတ်နိုင်လောက်ဖတ်အဲ့လိုမျိုး3ရက်တခါဖတ်နိုင်ရဆိုလို့ရှိရင်တော့မင်းဂီတာပေးငားမယ်ဆိုတော့ကျွန်တော်လည်းအဲ့လိုမျိုးဂီတာတွေပါယူတီးပစ်တာပေါ့နောက်ပိုင်းတော့စာအုပ်လေးဖတ်ဂီတာလည်းဒီတချင်းလေးရေးအဲ့လိုပုံစံမျိုးဖြစ်သွားတာကျွန်တော်လာဂီတာမတီးတတ်တာလေလူငယ်တွေကိုဂီတာတီးပြီးတော့နိုင်ငံကျော်စီကျင်တဲ့ဟိုလူငယ်မျိုးဆက်တွေတင်မွေးဖွားခြင်းတာပေါ့နော်ဖြစ်နိုင်လို့ရှိရင်ကျွန်တော်ကဂီတာတွေကိုဟိုအများကြီးတီးပြီးတော့လေသူတို့တော့မတင်ခြင်းတာလေကျွန်တော်ဂီတာချိုးကင်လိုက်ထိုင်တယ်လက်ကနာလို့မလို့မတီးတတ်ဘူးလေအဲတော့တီးတတ်တဲ့လူကိုကျွန်တော်ကတောက်တောက်ဖတ်လို့ရှိရင်ဂီတာတွေငားပေးရပေါ့နော်ဒေကုံတောက်ခြင်းတဲ့လူကိုဒေကုံပေးရပေါ့နော်ဒီတရားနာထောင်ခြင်းတဲ့လူတရားဝယ်ပေါ့နော်စာပြရဲ့ဂီတရဲ့ပေါင်းပတ်ထားတဲ့အမှုပညာစာကြည့်တိုက်ပေါ့ဒီလိုစာအုပ်တွေကိုလည်းပထမဆုံးအမေရိကန်တိုင်းရောလှူပေးတာပေါ့နော်အင်္ဂလိပ်စာအုပ်တွေလေတော့ကို၄တင်း၅တင်းနိုင်နေရတာကျွန်တော်တူပေးရပေါ့နော်ဟိုအတွားပြန်ကားတွေကိုစီစဉ်ပေးတယ်အမေရိကန်တိုင်ရုံးကလေကျွန်တော်လာလို့ရှိလို့ရှိရင်နွေးထွေးစာကြိုဆိုတယ်ပေါ့နော်ကျွန်တော်အတိမတ်ပြုတ်ပေးရပေါ့နော်နောက်ပြီးမှငားခင်ရောင်းပြီးတော့စာကြည့်တိုက်ခွန်းလို့မလို့လက်မှတ်ကလေးပေးရပေါ့အမေရိကန်တိုင်ရုံးကပထမဆုံးနေ့တက်တာကတော့ပူကြောင်းအောင်ဆန်းအားကြတယ်ကျွန်တော်ရဲ့စိတ်တွေကိုနှလုံးသားတွေကိုငုံထစီတယ်ပေါ့နော်တိုက်ရွှေဦးတောင်းလို့ဆရာမင်းတူဝင်းလို့အဲ့လိုမျိုးလေးကြိုက်တယ်နောက်တော့ပခုတ်ကူဦးဖေးလို့ကြိုက်တယ်အစစ်စစ်ဆိုင်းဆရာတွေကတော့အကုန်ကြိုက်ပါတယ်ရှေးဆာကြီးဆရာတွေကိုကြိုက်တာများတယ်ဆရာကြီးဆရာဘာတန်ပေါ့နော်ဓမ္မကတိကရေးတာလေအခုကျွန်တော်ဘဝကိုပြောင်းလဲစေတဲ့စာအုပ်ကပါပါလေးပါရောနေတန်စင်ရောတဲ့ရောနေတန်စင်ရောလေးကပါတယ်ပေါ့နော်ပါပြီးရောလေရောမှာပြန်ဝဲနေတယ်ကက်ကလေးတစ်ကောင်လိုပဲပေါ့နော်အကိကေရီကိုကြော်လွားတယ်ပေါ့နော်အဲ့စာအုပ်ကြီးကနေကျွန်တော်ခွန်အားအများစားပေးခဲ့ပေါ့နော်တော့မန္တလေးတိုင်းကြောက်ပတောင်းမြို့နယ်ကတော်အုပ်စုစီတာကြီးရွာပေါ့နော်ကြောက်ပတောင်းမြို့ကြီးရဲ့တောင်ဘက်ကနေရောနိုင်ဝဲလောက်သွားလို့ရှိရင်ရောက်ပါတယ်ခင်ဗျာစာကြည့်လိုက်ကတော့ကျွန်တော်အဖေမင်းမိမိအိမ်မှာထားထားတာပေါ့နော်ဒီရွာထဲမှာကျတော့အကူကြီးစရာမလိုဘူးလေမိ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 ကထိမ့်သိမ့်ထားလို့ရှိရင်ရတယ်ပေါ့နော်ဒီရွာလုံးကလူတွေကတိနေရလေအဲကြောင့်မလို့ဘေးရွာလူတွေလည်းတိတယ်ပေါ့နော်ကျွန်တော်တို့ကဒီရွာလုံးကိုအကုန်လုံးတိနေတဲ့အတွက်စာအုပ်ကိုမှတ်စရာမလိုဖြစ်စရာမလိုဘူးလေရောက်ရှာဖို့ကမရှိဘူးပေါ့နော်ဘေးရရွာတွေကလည်းအများကြီးငားတယ်ပေါ့နော်ကြောင်ပတောင်းတောင်ပဲတစ်မျိုးလုံးပါလေစာကြည့်လိုက်ကကျွန်တော်တတိုက်ပဲရှိတာပေါ့နော်အဲ့ဒီအတွက်ပေါ့နော်အင်ဂျီပေါင်း90ကျော်ရှိတယ်လေ90ကျော်ရှိတဲ့အတွက်စာကြည့်လိုက်ကမရှိဘူးပေါ့နော်ကြီးတဲ့လူတွေကတော့ပြောတယ်ပေါ့နော်မြန်မာတွေစာဖတ်တာတော်တော်ပြင်းတယ်တော်တော်ပြင်းတယ်လေစာအုပ်တွေလာယူလိုက်တာလောက်ကမလောက်ဘူးအရင်တော့တော့ထောက်ပံ့နိုင်တယ်ပေါ့နော်အခုကျတော့များများဆဆမထောက်ပံ့နိုင်တော့ဘူးလေအားကြောင့်လဲဆိုတော့ကျွန်တော်တို့ကဒီငါးခင်ရောင်းရတဲ့အချိန်ကလေတနအိခွဲလောက်ပဲရှိတဲ့အချိန်ကြတော့လေကျွန်တော်မှစာအုပ်တွေဝယ်ရတာလေနည်းနည်းအခက်အခဲရှိတာပဲပေါ့လေဒီကျွန်တော်လူမျိုးအရန်ချက်တာလေကျွန်တော်တိလိုလိုပဲကျွန်တော်လူမျိုးပဲတိသေးချင်တယ်လေအဲဒါကြောင့်မို့ကျွန်တော်ကြပြားလေးတွေဆက်တယ်ပေါ့နော်ကြပြားလေးကတော့ငါတိမြန်မာငါတိတာနဲ့ငါမြန်မာလေးနိုးထစီငါလို့မြန်မာနိုးထပါတော့တိုင်းပြည်ကြီးပဲမွေးနေပြီစာအုပ်စာပေဖက်ကာပြလို့အသိပညာတွေတိုးပွားစီပေါ့နော်အလိုမျိုးလေးကျွန်တော်ကြပြားရေးပါတယ်
ကျွားကြလို့ Facebook တုံးနေပေါ့နော်မကောင်းမကောင်းလို့ပြောတယ်ကျွန်တော်တော့ကောင်းတယ်ဗျ Facebook ကရွာရွာရွာကြီးတွေရွာလိုပဲလေကျွန်တော်မတီးတဲ့မိတ်ဆွေတွေအများကြီးတီးရတယ်ပေါ့နော်ကိုဘကတော့ယူတာဖို့လိုလေလေဖြူစင်ဖို့လိုလေဖြစ်ဖို့ကလေယူတာဖြူစင်ပြီးတော့အသိပညာကိုကိုကလည်းမျှဝေတယ်သူများမျှဝေတာကိုလေဟိုလေးလာစမ်းတဲ့ပြီးတော့ယုံနဲ့နာယုံမယုံတဲ့နာကိုမယုံနဲ့ပေါ့နော်အရန်ကောင်းပါလေဖြူဘကကျွန်တော်တပ်ပုံလေးကိုအခုတင်လိုက်လို့ရှိရင်စာကြီးတိုက်ရဟိုနိုင်ငံအနှံ့ရောက်သွားတာလေအရောက်သွားတဲ့အတွက်အာပမာပြီမှာဒီလိုစာကြီးတိုက်ကြီးရှိပါလားဆိုတဲ့လူတွေရဲ့ချီးမွမ်းတဲ့စကားတန်တွေကြားရလေကျွန်တော်ကအလုတ်ပူချိုးစားတယ်ပေါ့လေစာလေးကြီးတာတော့ဟိုလူငယ်တွေကိုကျွန်တော်ကခွန်အားပေးစီတဲ့စာလေးတောင်ကြီးရပါတော့။ဒီနေ့ကျွန်တော်တို့ကဘာဘာနဲ့နှမ်းတောင်စောင့်တယ်လေ။တဲလီဘေးမှာနှမ်းတောင်စောင့်တယ်လေ။ကျွန်တော်ဘာဘာဥစ္စာနေတယ်။နှမ်းတောင်စောင့်တဲ့အချိန်မှာဘာဘာရေလေးနေတယ်လေ။တစ်ပင်ဝါပင်ကမြစ်ကလေးတွေလောင်းလောင်းပြီးရလေ။လောင်းလောင်းပြီးတော့ကြာတော့ဘာဘာလို့ဒီမြစ်ကလေးတွေကိုဒါချိုးစားကျင်လိုက်တာပေါ့နော်။အားမြေးရလဲပေါ့နော်။ဒီမြစ်ကလေးကိုချိုးစားလို့ရှိရင်ဘာဘာနဲ့မြေးရတော့ပဲတုံးဝမှာပေါ့กว่าပေါ့နော်။မချိုးစားနဲ့လေးမြေးရပေါ့နော်။ဘာဘာလဲလားနားမလဲဘူးလို့ပြောတနေ့နားလဲမှာပေါ့ဒါမြေးလေးရေပေါ့နော်အဲ့ဒါနဲ့ဘွားပင်ကြီးကတစ်ကိုင်းလေးရချီးသွားချီးသွားလာတာလေအကိုင်းကလေးရချီးသွားလာတော့ကြတော့ဘာဘာနေပြီးရောမြေးရေးတဲ့မင်းနဲ့မြေးနဲ့ဘာဘာနဲ့မစားခဲ့တဲ့ဝါပင်ကြီးရှိဘူးတွားအောင်ပေါ့နော်တွားနေပြီးရောလဲကောက်ပေါ့နော်လဲကောက်ပြီးရောအဲ့မှာဒီဝါပင်ကြီးကအကြီးတစ်ကိုင်းကြီးရဲ့ဥစားလေးကိုခုတ်တယ်ပေါ့နော်အဲ့ဒီကိုခုတ်ပြီးသွားလို့ရှိရင်ညီနဲ့ဘာမှမစားခဲ့တဲ့ဥစ္စာတွေအားလေတို့တို့မြင်းမြစ်တီမကောက်ဘူးလေမြန်မာနိုင်ငံလူနိုင်ငံသားတွေအတွက်ပါလုံးဝနေပေါ့နော်နှစ်ပေါင်းများစွာတုံးလို့ရတယ်ပေါ့နော်ဒီကဝါးကနေပြီးတော့ပုတ်တီလုံးလို့ရတယ်စီတီလုံးလို့ရတယ်တင်းတောင်းတွေလုံးလို့ရတယ်ပြီတောင်းတွေလုံးလို့ရတယ်နောက်ဆုံးပြီကွာတဲ့မြန်မာနိုင်ငံအလံတော်ထောင်ကျင်တော်ဒီဝါးနဲ့ထောင်လို့ရတယ်ပေါ့နော်အခုကျတော့ဘာမှမရှိတော့ဘူးလေဩဘာဘပေါ့နော်ညီတီပါကြီးပေါ့နော်ဘာဘဖြစ်စီချင်းနဲ့စာပြီးဝါပင်ကြီးကိုညီအခုချိန်မှာစိုက်ပျိုးခဲ့ပါပြီပေါ့နော်ဘာဘတာတုခေါ်ပါပေါ့နော်ဘယ်လိုမျိုးလဲကျွန်တော်အမြင်နဲ့ပြောရင်တော့ကိုစိုးစိုးကတော့ကျွန်တော်ရဲ့သူရဲကောင်းတယောက်ပေါ့နော်သူတခြားလူတွေမပြောတဲ့စကားတွေသူကပြောတာပေါ့ပြောရဆုံးနဲ့အဝင်ခါပြီမဲ့ကျွန်တော်အနေနဲ့တော့သူပြောတာကြီးကမှန်တယ်တော့ကြောင့်ကျွန်တော်အမြဲတမ်းသူ့နောက်မှာတော့အမြဲတမ်းရှိတာပေါ့နော်သူ့ကိုကူညီပေးဖို့အတွက်ကျွန်တော်ကိုလည်းအများကြီးကူညီထားတာရှိပါတယ်ဘွားမဒီလိုအလုပ်တွေကိုလည်းကျွန်တော်အသက်အများကြီးရှည်တဲ့အထိလုပ်နိုင်ပါသေးလို့အမြဲတမ်းဆုတောင်းပေးနေပါတယ်မြန်မာပြည်ကစာကြည့်တိုက်ပြီးတော့ပြုပြင်စရာတွေကတော့အများကြီးပဲပေါ့နော်များလာမှာတော်တော်ကိုများတယ်ပေါ့ကိုယ်စားကိုရာခိုင်ကပြုပြင်ရမှာကျွန်တော်အမြင်ကတော့စာကြည့်တိုက်တွေအောင်မြင်အောင်လို့ပေါ့နော်စာကြည့်တိုက်တကားတွေကိုဖွင့်ပြီးပေါ့နော်ဖြတ်ထားတဲ့တော့တွေကိုလှက်ပြီးပေါ့နော်ကျွန်တော်စာအုပ်တွေဖတ်ပြီးသင်နေကြရင်တမတိုင်းမဖြစ်ဘူးလို့ပြောလို့မရဘူးလေနိုင်ငံခေါင်းဆောင်ကြီးမဖြစ်ဘူးလို့ပြောလို့မရဘူးမြန်မာပြည်မှာစာဖတ်ပြီးတော့စင်ကာပူလိုအမေရိကန်လိုနဲ့ကြော်သွားနိုင်အောင်ကျွန်တော်ကစာကြည့်တိုက်တွေအများကြီးဖြစ်ခြင်းနဲ့ကျွန်တော်ရဲ့မန္တလေးစာကြည့်တိုက်ကကျွန်တော်ဖြစ်နိုင်လို့ဆိုရင်မြန်မာပြည်ကမကောက်ပေါ့နော်အမေရိကန်ဥပမာပြည်လာပါတော့မှဖွင့်ချင်တယ်ပေါ့နော်အဲ့ဒီလိုညီနန်းထားတယ် Well, right down the library row in Myanmar it's very good but for a while we have very serious issue. The first issue is the land issue, which is right now the land price is very high, so it is very hard for a library to improve. That's the first issue. And for Yangon, we also have a traffic issue. So if you want to borrow a book from the library, you need to travel like an hour to get a book. So it is very hard for a person to get a book. So it is the second issue. So if we want to improve our library, we need to think other ways to provide books for the people. So like I said, Zazor movement is very brave because he is not waiting his customer to come to the library. He goes to the library with his bicycle, which is mobile. So I think it is one of the way to improve the reading promotion and also to improve the library system.
စာကြည့်လိုက်ကတော့ဒီသူကံပုံးတော့မထားဘူးလေဒီအလူရှင်တွေကတော့ဒီကျွန်တော်စာအုပ်လေးနဲ့စပိန်လေးနဲ့စာအုပ်သွားပုံနေတာပေါ့အများအားမြင်တွေ့ရတယ်ဒီတိုင်းတိုင်းခဏခဏပြတ်တာကိုခဏခဏကျိုးနဲ့ချီလာတယ်တနာကြတယ်ပေါ့အဲ့ဒီအချိန်ကတော့ဒီကြည်တရားတကယ်ပဲလှုပ်ကြပေါ့နော်အဲ့ဒီအချိန်မှာအရှူရှူကားလေးနဲ့လာကြတယ်ပေါ့နော်အကျော်ကြီးကလည်းကုညီတယ်ပေါ့လေကျွန်တော်စပိန်လေးဆိုရင်တွန်းတွန်းသွားတယ်ရင်တော့ချိန်တော့ပွင့်တယ်ပြန်လာရင်တော့ကြတော့အခုရုပ်ကသပိန်လေးကိုပြူပြောပေါ့လေသပိန်လေးပြူပြီးတော့အဲဒီတော့ဒီကြီးကကနေပြောသကားစောစောရဲတယ်မိကားမောင်းမှလားလေအဒီကားပြင်းနေပေါ့နော်ဒါကျွန်တော်ကားမမောင်းတဲ့ဘူးကြီးမေးရေးပေါ့နော်ကားမောင်းလို့ရှိရင်တော့ကျွန်တော်တကယ်မလုပ်ခဲ့နဲ့မမောင်းလည်းမမောင်းလို့ရဒီကိုင်းနဲ့ဆိုရင်ဟဲ့ရကြီးနေပေါ့လေကျွန်တော်သပိန်လေးနဲ့ဆိုတော့သွားကြည့်ရသွားလို့ရရပေါ့ကျွန်တော်သပိန်လေးဝယ်ပြီးပါဆိုတော့အခုမှတော့သပိန်လေးဝယ်ပြီးပါအများသောအားဖြင့်မို့သူ့ကိုကျွန်တော်အရင်တိုင်းနဲ့ကျွန်တော်ပေးတာများပါတယ်အမျက်ကတော့နဲပါတယ်ယူခဲပါတယ်အမျက်ကတော့ဟုတ်ကဲ့နိုင်ငံသားရောက်ဦးရောက်စားပြီးချစ်သူတွေရတယ်စောက်ပြီးဝူလီနန်းလမ်းပြီးရတယ်စောက်တော့ပုံမှန်တော့ပျောက်တော့ပျောက်တယ်လေစာကြီးတိုက်ပွင့်လာသွားတယ်စောက်ပျောက်တိုင်းလာငုံလို့နေတယ်ကျွန်တော်စာကြီးတွေကပိတ်တော့စာကြီးတွေပေါ်လာနေပြီ။ငါစာအုပ်ကြောက်နေတော့ရှိတယ်။အဲကြောင့်ဒီစာအုပ်ကြောက်လေးပြောတာ Well, right now, technically, we are supporting him with all the hearts and all the things. For instance, when I heard about Zozo, I went to his library with the district officer from information department. And after that, we also recommend every media we have met to go to his library to take the story and to cover the story. And we have also have successful stories.And to recommend people who want to establish a library, I want to recommend two things. The first thing is you need to know what you want to do. If you know what you want to do, you can calculate what you need. So there's only two things. You need to know what you want to do. If you want to do a library, you need to know what are your resources, what are your financial resources, and who will be your donor, and what is your plan. So this is.Things to recommend for the people who wants to establish a library. အဲကျွန်တော်ကတော့သူမြတ်ပစ္စည်းကိုလည်းချောင်းမလို့ခင်ခုပစ္စည်းကိုလည်းချောင်းပေးရမှာကြောက်တယ်ပေါ့နော်ရောက်ချင်းနဲ့ပြီးဆက်ချင်းမှာကျွန်တော်ပြီးဆက်ချင်းပဲပျော်မွေ့ရပေါ့လေအဲ့မျိုးကျွန်တော်လမ်းဘေးမှာတွေ့နေတဲ့ပတ်သက်တော်မှမကောက်တတ်ဘူး။ဟုတ်ပတ်သက်များများစားစားတွေ့နေချင်းမစည်းစင်းရတာတွေကိုပြီးရတယ်။ကျွန်တော်အချောင်ယူခြင်းနဲ့စိတ်ဓာတ်လုံးဝမရှိဘူးပေါ့နော်။အချောင်ယူရမှာကျွန်တော်အရန်ရှက်တာလေ။ဟုတ်လား။မြန်မာနိုင်ငံတနိုင်ငံကိုစားကြီးတိုက်ပြီးဖွင့်ခြင်းနဲ့ကျွန်တော်ရည်မှန်းချက်ကတော့လေဒီစာကြည့်တိုက်ကလေးမှာလေဘဝကိုအကုန်ဆုံးကျင်တယ်ပေါ့လေကျွန်တော်တည်တော်မှစာအုပ်ပေးနားမှာတည်ကျင်တယ်ပေါ့နော်ပြီးမှန်ပေးနားမှာတည်ကျင်တယ်ပေါ့နော်ဖြစ်နိုင်လို့ချင်းကျွန်တော်ငငယ်လေးပြန်ဖြစ်စေချင်တာလေဒါတော့အတက်ကြီးနေထင်တာလေကျွန်တော်ငငယ်လေးကနေဖြစ်လို့ချင်းတော့စာကြည့်တိုက်တွေအများကြီးပိုးပိုးမှာရောဆိုတော့ခံချက်ရှိတယ်ကျွန်တော်ကတော့ပလာဟိတာအများအများစားစားလည်းမလုံနိုင်ဘူးလေကျွန်တော်မှပတ်သက်မရှိရလေဒါကြောင့်မလို့ကျွန်တော်ကပလာဟိတာကိုဒီစာပေပလာဟိတာပေါ့ကျွန်တော်ကတော့ပလာဟိတာမလုံတဲ့လူတွေကလည်းပလာဟိတာလုံတဲ့လူတွေကိုမကူညီခြင်းနေပါမနှောက်ယှက်ပါနဲ့ပေါ့နော်မြန်မာပြည်တိုးတက်ဖို့မြန်မာလူမျိုးတွေရဲ့ပြီးပညာရှိဖို့အကောင်းဆုံးလက်နက်ကလေစာပေဝဲဆိုတော့ကျွန်တော်ကလုံးဝယုံကြည်နေတယ်ကိုယ်စုံနဲ့တွေ့ပြီးတဲ့ခါကျတော့ဒီလိုပျော်ရွှင်မှုကပြောင်းလဲလာတော့ပေါ့အရင်တော့ကလူအပြင်မှာရှောက်ပြီးလေနေတဲ့ပျော်ရွှင်မှုတက်စားဒီလိုမျိုးတောင်လေးတွေဖတ်ပြီးတော့အဲထဲမှာစိတ်ကူးပြီးတော့
ေနေရတဲ့ဘွားလေးကိုပို့ပြီးတော့ညှက်တက်လာတာပေါ့ဂီတာကြီးတော့လည်းအိမ်ထဲမှာပဲကိုခန်းလေးမှာပဲကိုတီးပစ်တယ်နောက်ဝမ်းရောက်တဲ့ရှင်းလေးပိုင်းရေးပစ်တာပေါ့ပြီးတော့အရင်တော့အလုပ်ကြီးပိုင်းလည်းမလုပ်ဖြစ်ဘူးအဲအလုပ်ကြီးပိုင်းလည်းလုပ်ပစ်လာတယ်နောက်ဝမ်းကျတော့မလုပ်လို့တင်ရတဲ့ပတ်စံလေးနဲ့ဘလို့တချင်းရေးတဲ့ဂီတာလေးတွေဝင်တယ်ပစ္စည်းလေးတွေဝင်တယ်ပြီးတော့တူယူကြီးပိုင်းသွားပြီးတော့ရှင်းလေးပိုင်းလည်းတပုံးသားနှစ်ပုံးသားတော့တွင်းထားတာပေါ့ရှိတာပေါ့နော်အဲ့လိုပဲပြောရမှာပေါ့စာအုပ်ကလေးကိုဖတ်ပေးကြပါပါเนาะကျွန်တော်စာအုပ်ကြည့်တိုက်ကဝက်ကန်းပါเนาะအများနဲ့ထာဝရကျူစုနေပါတယ်ပေါ့เนาะကျွန်တော်စာအုပ်တွေအမှတ်ပုံတွေမလိုပါဘူးပတ်ဆက်ပြီးတဲ့ကမလိုပါဘူးအကုန်လုံးငှားရမ်းပါတယ်ပေါ့เนาะလွတ်လပ်ဆောင်ငှားရမ်းနိုင်ပါတယ်ပေါ့เนาะကျွန်တော်ကပတ်ဆက်ရှိလို့စာကြည့်တိုက်ဖွင့်တာမဟုတ်ပါဘူးလူငယ်တွေမြန်မာလူမျိုးတွေအသိပညာရှိဖို့အတွက်ကျွန်တော်စာကြည့်တိုက်ဖွင့်တဲ့အတွက်ကျွန်တော်စာကြည့်တိုက်ကနေစာပေအသိပညာတွေရှိသွားလို့ရှိရင်ကျွန်တော်ကျေနပ်ပါပြီအရင်တော့စကားပြောတာရိုင်းတာပေါ့เนาะအဓိကတော့မပြောတတ်ဘူးမဆိုတတ်ဘူးတကယ်ချင်းနေရာလဲဒီလိုပဲပြောနေကြတဲ့အခါကျတော့လူကြီးလုပ်ငန်းဝင်ဝင်တဲ့အခါကျတော့ဘလို့မှအစိမ်းမကြီးပထမတော့အဲလောကကြီးကပဲဘလို့ဖြစ်လဲပေါ့ငါတယောက်တည်းဦးပဲဒုက္ခပေးနေရလားအလိုမျိုးနောက်ပိုင်းကျတော့စာအုပ်တွေဖတ်လာတဲ့အခါကျတော့ဇကလုံးလေးတွေတွေ့လာပေါ့ဒီတွေကနေဘိုးအရာလေးတွေဇကလုံးလေးဘလို့နေရာမျိုးမှာဘလို့ပြောလိုက်ရင်အစိမ်းပြီးရယ်ပေါ့နော်အဲနေရတာပျော်ရွှင်မှုရှိလာပါတယ်ဘိုးကစာအုပ်ကပေးတဲ့ခွန်အားတော့အဲ့လိုပဲပြောချင်ပါတယ်ကျွန်တော်ကတော့များစွာမျောလင့်တာပေါ့ဗျာကျွန်တော်ကလမ်းပြီးသေးတယ်ဆိုတော့ဖြစ်မလာနိုင်ဘူးဆိုတာတော့မရှိဘူးလေမဖြစ်သေးတာပဲရှိရလေနောက်ဒီတိုက်ခန်းဆိုလည်းနဲ့တင်းနဲ့ငှားထားရတာเนาะဒီလိုစာကြည့်တိုက်ကြည့်ကပြောင်းသွားအောင်ပါကျွန်တော်အရန်သူ့ရင်တာပေါ့လေနောက်ဆုံးပြီးစီပင်ရနေပြီးတော့ကျွန်တော်ငါးကင်ဆိုင်ပိတ်တင်းလိုက်တာပေါ့เนาะလုံးဝမထွက်အောင်ဆိုရင်ကျွန်တော်တို့ဘုံကရက်တီလို့မရတော့ဘူးလေခက်ခဲရတော့အများကြီးပေါ့လေသူအဘိစကားလေးပဲပြောချင်ပါတယ်ဆက်ပြီးလှုပ်ပါတယ်တစက်မမှန်ဘူးကျွန်တော်တို့ကတော့အများကြီးကူညီနေမှာပဲသူကူညီလာတောင်းရင်ပေးနေမှာပဲကျွန်တော်တို့ကတော့အဲ့လိုငွေကြေးရတော့အဓိကမဟုတ်ပါဘူးတန်တန်ဆုံးတုတ်ပေးနေပါWell, To add on, I think as I mentioned before, what he did was a really good job, and I think he will continue what he is going to do because it is a good deed to establish a library. Or for those people who want to open a library, you need to know what you want to have. For instance, people said we want to have books. I will say what kind of books. Sometimes people want to read novels.People want to read comics, people want to read literature, there will be different audience. So for those people, and also for Zazor, if he wants to improve his library, and if he wants to have better library, he needs to assess his customers, what they want to read, and will provide what he needs. That's what I want to add on. The first thing is, when you say this, you say, I'm going to go to the first thing. You say, I'm going to go to the first thing.အော်စာဖတ်ခြင်းအောင်သူကလည်းဆွဲဆောင်မှုတွေရှိတယ်အဲ့ဒါမျိုးတွေရှိတာလည်းသူ့အတွက်တပန်းတာတာပေါ့နော်သူကလည်းထောက်ပံ့မှုတွေပေးတယ်ကောင်းပါတယ်ကျွန်တော်တော့သူ့ရဲ့လူရံမှန်တယ်လို့ယူဆပါတယ်ဟုတ်ကဲ့ကျွန်တော်တို့နာဂတ်လူငယ်တွေလည်းဒါမျိုးတွေဖြစ်တည်နေလို့ကျွန်တော်ကတော့ယုံကြည်တယ်ဟုတ်ကဲ့မြန်မာနိုင်ငံမှာရှိတဲ့စာကြည့်တိုက်တွေပေါ့နော်ပူပေါင်းဆောင်ရွက်ကြပါပေါ့နော်ခုမြန်မာပြည်မှာရှိတဲ့စာကြည့်တိုက်တွေကြရှုံးနေရတာလဲစာပေကိုတကယ်မချစ်ဖက်နဲ့စာကြည့်တိုက်ဖွင့်တဲ့လူတွေဖြစ်နေလို့ပေါ့နော်စာပေကိုချစ်ပြပါလူငယ်တွေကိုစာပေဟောပြောပွဲတွေကိုဖိတ်ပါပေါ့နော်လက်တွေ့ကြလို့ပါပေါ့နော်စာကြည့်တိုက်စာပေဖွင့်ပွဲတွေလုပ်ပြီးတော့ကြတော့နောက်တရက်နေ့ရက်ကိုပိတ်တဲ့ရတဲ့စာကြည့်တိုက်တွေအများကြီးကြုံခဲ့ဘူးရဲ့တွေ့ခဲ့ဘူးရဲ့ပေါ့နော်တခြားတော့စာကြည့်တိုက်တွေကိုလည်းအကူအညီပေးကြပြအောင်ပေါ့နော်အိမ်မှာဖတ်ပြရစာအုပ်ကိုလည်းစာကြည့်တိုက်ခရီးကိုလူကြတန်းကြပါပေါ့နော်ဒီလိုလူတွေရဲ့နှလုံးသားလှအောင်လို့လည်းစာပေကအဓိကလက်နက်ပဲလေဒါကြောင့်မလို့စာကြည့်တိုက်တွေများများဖွင့်ပေးပါဒီယာဆိုင်အရက်ဆိုင်နဲ့စာကြည့်တိုက်များလာတဲ့တနေ့ကျွန်တော်မိမယူမယ်အိမ်တော်ကြည့်မယ်ခင်ဗျ Life isn't meant to be easy for everyone If the success and fall are the attacks in life battlingOne must counter with the striving and struggling to advance. If the ordinary people experience in such situations,
they will certainly give up easily. But the one who is walking towards the intended destination persistently will definitely advance. That one is. ကြည့်လိုက်ဆန်ဟီပင်ချောင်းပြီးမှာတွေ့ခွေခွေနဲ့ဒူကြီးပါတိုက်တန်အိမ်လေးစီကာတန်းလို့ကျွာလန်းအလေရောက်ညီအညာစီတာကြီးရောညီညာမနဲ့ပီတော်ရတဲ့ဒီကြီးရောကျွာတောင်ပင်လင်းစတင်ကြောင်းနဲ့ဖုံးတော်ကြီးကြောင်းတဲ့သေးဝါလေယာကိုင်းမီပတ်ချဝင်းနဲ့အင်းတော်ကြီးကနောက်ဖက်မှာ